မိဘတွေကကမ္ဘာလူ့သမားအဖွဲ့အချုပ်ကိုတိုင်ကြားခဲ့ပြီးကလေးစစ်သားတအူးကိုစုဆောင်ထားရကနေပြန်လွှတ်ပေးလိုက်ပါတယ်။ဥမောင်တူကသတင်းပေးပို့ထားပါလိမ့်ရှင်။2009ဒီဇင်ဘာလတည်းကပျောက်သွားတဲ့စေတန်းကျောင်းသားမောင်အောင်မင်းသူကိုရင်းနှီးအမှန်ငါးလက်ကျင်ရေးတက်ကဖေဖော်ဝါရီလ29ရက်ပြန်လွှတ်ပေးလိုက်ပါတယ်။အဲဒီတိုင်းချောင်းမြို့နယ်အမှန်မြို့နယ်ဘက်မှာကျန်စေတန်းကိုကျန်ရစေတန်းကျောင်းမှာချောင်းတက်နေစေတန်းကျောင်းဖြစ်မှာ။အဲဒီတရွာလေးမလပိုင်းကဆယ်ချင်းကျော်ထိုက်အိမ်ကိုတွားရတဲ့ဒရိုက်ဘာဆုံးလာတဲ့ဝိုင်းကူလုပ်ပြီးပြောင်ခေစိုးနဲ့စတင်။ပြောင်ခေစိုးကမတစ်ချိန်ဒီတရဲမှာလူနေရတယ်လူထိုင်ရတယ်သူရွာရည်လည်းခေါ်ထားလို့ရတယ်သူကမင်းပညာရေးရှင်နဲ့ဆိုရင်ဒီတိုင်းမှာလူနေလူထိုင်လူထိုင်သူစားတော့မယ်သူကသူကနေဟိုပြောပြီးတော့စီအောင်ခေါ်ပါတယ်အရာဝီတိုင်းဖျားပုံမြို့နယ်အမာမြို့နယ်ခွဲနေအသက်16နှစ်အရွယ်ဆယ်တန်းကျောင်းသားမောင်အောင်မင်းသူကျောင်းသွားရင်းကပျောက်ဆုံးခဲ့တာကိုမိဘတွေကအပူတပြင်းလိုက်ရှာနေခဲ့တာပါအခုကျွန်တော်ကလေးပြန်တွေ့ရပြီကျွန်တော်ကလေးပြောက်သွားတဲ့အချိန်ကြီးကကျွန်တော်လိုက်ယူရတယ်ကျွန်တော်မှာတော်တော်ဒုက္ခတွေညှိနှိုးကြတယ်ကျွန်တော်ဒီရောက်ခဲ့ရတယ်နောက်ဒီကလေးကိုသူတို့ပို့ပေးရမှာသူတို့မပို့ပေးရင်လည်းကျွန်တော်တို့ကိုယ်တိုင်အခုကလေးကိုတွားခေါ်ရတာအဲ့လိုတွားခေါ်လာချိန်မှာအခုကျွန်တော်ကလေးရာတောင်းတည်လည်းမရှိတော့ဘူးသူတို့ဒီမှာပြန်နေခဲ့တယ်လို့ဆိုတော့အခုကျွန်တော်တို့ကလည်းဒီပုံကြစိတ်တွေတော်တော်များနေပါတယ်အခုနှစ်ဖေဖော်ဝါရီလ8ရက်နေ့ကတော့ရန်ကုန်အယလိုယုံကိုတိုင်ခဲ့ပါတယ်။ဟုတ်တိတ်ဂျင်နာဟုတ်ပေါ့ဒီဂျင်နာဟုတ်ကဒီကျွန်တော်တို့မှာတောင်းဝနေအထက်ဆဲကြရတဲ့ဒီကလေးကိုကျွန်တော်တို့ကြောင်းထားပေးတာ။အဲ့ဒါကိုကျွန်တော်သားကိုသူကကြောင်းထားပေးမယ်ဆိုပြီးတော့ဟဲ့သူ့ကိုခေါ်လာတာတဲ့ကိုကြားရမင်းအကုန်လုံးရှင်ပြေရမယ်မိမိသားတွေလည်းအကုန်ရှင်ပြေရမယ်ဆိုပြီးအဲ့လိုခေါ်လာတာတဲ့အဲ့လေဒီကလေမိဘတွေကဆက်ဆဲရှိနေတဲ့ခါကျတော့ငါမိဘတွေလည်းဆင်ပြေမှာပဲဆိုပြီးကျွန်တော်လိုက်ပါတာတဲ့ဟိုကျတော့ကျွန်တော်အဲ့လိုမှရေးကြည့်ကြအောင်ရောင်းစားဆိုတော့ကျွန်တော်လည်းသိရတယ်အဲ့ဒီနေ့ပိုင်းကြားခိုင်ပြင်းနေတဲ့အချိန်မှာသူကအဲ့ကိုရောက်ချလာရောက်ချလာတော့မှသူအဆန်ကင်ပြီးတော့ထွက်သွားတာတွေ့လိုက်တယ်အဲ့ဟိုဂျုံဘက်ကနေအဲ့မှာအဲဒီတော့ကတော့နေတော့ရောင်းစားခံရနေတယ်မင်းပြပ်ဆက်နေကြီးရယ်ဒါတော့ပတ်စပ်နေမပြေဘူးအဲ့ဒီနောက်ယင်းဒီအမှန်ငါးလေ့ကျင့်ရေးတက်ကိုရောက်နေတယ်ဆိုတာသိလာရပါတယ်အခုလိုကလေးစစ်သားပြန်လွှတ်ပေးလိုက်တာဟာပထမဆုံးတော့မဟုတ်ပါဘူးမကြခင်ကလည်းဘကူးကမောင်ဝေဦးချိုတောင်တွင်းကြီးကကိုဖြိုးနဲ့ကျော်မင်းထွန်းတို့အိုင်လိုကမ္ဘာလုံသမားအဖွဲ့ချုပ်ကိုတိုင်တန်းပြီးပြန်လွှတ်လာခဲ့ပါတယ်ဒါကြောင့်မောင်အောင်မင်းသူဟာအခုနှစ်အတွင်းပြန်လွှတ်လာတဲ့၄ယောက်မြောက်ပါအခုလိုလွတ်မြောက်လာသူတွေရှိပေမဲ့လည်းမလွတ်ဘဲကြံနေသူတွေလည်းနားဖတ်တက်တွင်ရှိနေစေပါနိုင်ငံတကာလေးလာသူတွေကတော့နားဖတ်တက်တွင်ကလေးစစ်သား9000လောက်ရှိမယ်လို့ခန့်မှန်းထားပါတယ်ခင်ဗျာထွက်ပြေးခြင်းနဲ့ရဲဖို့ကတော့တော်တော်များတယ်နောက်ကျွန်တော်တို့အပတ်စဉ်ကလည်းတော်တော်များထွက်ပြေးပြီးအယောက်20ကျော်ရောက်တယ်ဒါ3ယောက်ပဲကြံတော့တယ်ဒါဆရာကြီးတွေ3ယောက်ကတော့သူလည်းပြေးခြင်းနဲ့ကြံတည်ထားတယ်ကျတဲ့တဲ့မှာဝင်လာတာအကျိုးခံတော့ဘာမရှိရပြန်တော့ကျွန်တော်တို့အခွင့်အရေးလည်းဆောက်ရှင်တော့မိဘနဲ့ပြန်မတွေ့ရဘူးစစ်စင်ကြီးတစ်ပတ်ပြန်လည်းမိဘနဲ့မတွေ့ရဘူးတက်ပွဲတော့မကြုံဘူးအပြေးလာတဲ့အခါမှာချင်းချင်းတော့တက်ရတယ်ပြေးလာတာနှစ်ယောက်ပြေးလာတယောက်ကကြာသွားကျွန်တော်တို့ပြေးလဲလို့ရှိရင်15မိနစ်လောက်ဆိုတော့တရင်ပေါက်ကြသွားဘာဖြစ်လို့လဲတက်ခွင့်မှုကိုယ်တိုင်ကင်းလိုက်လှဲ့ရဆိုတော့ဘာသူမရှိဘူးသူမရှိဘူးသူကတိတ်တယ်လေသူကတော်ရဲအိုက်ကွန်နဲ့လှမ်းပြောတော့ကျွန်တော်ရေချောင်းဖြတ်မှသူတို့လိုက်တာဟိုကဒီကသူကတော့အသေးရအရှင်ရဖူးတီးနေကြီးပြစ်တယ်အဲ့မဲ့ကျွန်တော်တို့ကလည်းပြန်ခုခံရေရက်ကတော့တက်ထဝင်တာရေရက်ကဆက်စီတော့ဆက်စီခံတယ်ဟုတ်ပါဘယ်လိုပဲလို့လဲဆက်စီခံတယ်အဲ့ဒါတစ်ချက်တော့ပြောပြပြပြကျွန်တော်မှာတော့ဂျိုးဘက်ကောင်မျိုးဟိုဦးလေးရှင်မှာလေတော့လေတော့လေတော့တော့အပြန်မှာဘူတာမှာဆက်စီခံခင်ဗျားတဲ့နေရာမှာတင်နာတက်ဘူးရင်းနေတန်းကြောင်းရင်းနေချင်းကလေချင်းကတင်နာတက်တဲ့ခါမှာလူအင်အားဘယ်လောက်252ယောက်250 250ကကလေးစစ်သားဘယ်လောက်ရှိလဲကလေးစစ်သားတော့များမှာပေါ့60လောက်ရှိမှာ60လောက်ရှိမှာ60တို့ကျွန်တော်တို့ဆက်စီခဲ့ဆိုတော့ကျွန်တော်တို့မင်းတို့မဝင်မနေရဝင်ရမှာပေါ့အဲတော့မဝင်ထောင်ချမှာပါကျွန်တော်ကျွန်တော်ကြောက်ကြောက်ဝင်ရကျွန်တော်မြောင်းမြားနေပလိန်သွားတာပလိန်သွားတော့ဟိုမှတ်ဖို့နေမှာပေါ့ထောက်ခံမှာတော့အမမင်းဘယ်ရလဲပါနေပြီးတော့ထောက်ခံမှုမှတ်ဖို့နေမှာမဆက်စီခေါ်တော့စုဆိုင်မှာရေပေါ်တွေဘယ်လောက်ခင်ဗျားနဲ့အတူတင်တာတက်ပြီ250ညာ90အဲ့မှာကလေးစစ်သားတွေကတွေ့ရတာများလားအသက်ငယ်ငယ်လေးချက်တိတ်လေးတွေရှိတယ်နော်ဘယ်လောက်လားရှိနိုင်လဲကလေးစစ်သား100လောက်ရှိတယ်100လောက်တော့ရှိတယ်နော်